မင်္ဂလာပါအခုကတော့ exam မှာကျွန်တော်ဒီနာမည်တွေမှာဥရိတော်တွေနဲ့ရေးထားတာကိုကျွန်တော်ဒီဘက် column တစ်ခုမှာဥရိတော်တွေဘယ်လိုဖြုတ်ရမလဲဆိုတော့ရှင်းပြပေးမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနာမည်လိုချင်တဲ့ကျွန်တော်ဒီဇဲကွက်ပေါ့နော်ဇဲကွက်မှာကျွန်တော် click တစ်ချက်နှိပ်မယ်နှိပ်ပြီးတော့ရင်ကျွန်တော်ညီမြချင်းပေါ့နော်ညီမြချင်းရေးမယ်ရေးပြီးတော့ရင် if ပေါ့နော် if လို့ရေးမယ်ရေးပြီးတော့ရင်ကျွန်တော်ဒီခွင်းစားပေါ့နော်ခွင်းစားပြီးတော့ရင် left left ပေါ့နော် left လို့ရေးလိုက်ကျွန်တော်ဒီအောက်မှာအပြာပုံစံလေးနဲ့ပေါ်လာတယ်ဒါလေးကိုကျွန်တော် double click နှိပ်လိုက်ရင်တခါတည်းသူကခွင်းစားပြီးသားဖြစ်သွားပြီပေါ့နော်ခွင်းစားပြီးသွားပြီဆိုရင်ကျွန်တော်ဘယ်ဇဲကွက်ကနာမည်ယူမှာလဲပေါ့နော်အဲ့တော့ဘယ်ဇဲကွက်ကလဲဆိုတော့ကျွန်တော်ဒီ B2 ပေါ့နော်ဒီဥကြော်ဆိုတဲ့ဒီဇဲကွက်ကို click တစ်ချက်နှိပ်မယ်နှိပ်ပြီးတော့ကျွန်တော် comma ခံမယ် comma ခံပြီးသွားရင်ကျွန်တော်ဒီ left ပေါ့နော်ဘယ်ဘက်ကကျွန်တော်ဒီစလုံးကိုကျွန်တော်ဖြုတ်မှာဆိုတော့ဘယ်နှလုံးဖြုတ်မှာလဲဆိုတော့ဥဆိုတာကကျွန်တော်ဒီပြည်တော်စုဖောက်မှာဆိုရင်အခရာဥကကျွန်တော်ဒီ keyboard တစ်ခါရရတယ်အဲဒီဝက်ဆန်နှလုံးဘောကတစ်ခါဆိုတော့နှစ်ခါပေါ့နော်အဲ့တော့ဒီမှာ number 2လို့ရေးလိုက်မယ်โอเคရေးပြီးတော့ကျွန်တော်ဒီခွင်းပိတ်မယ်ခွင်းပိတ်ပြီးသွားရင်ကျွန်တော်ဒီညီမြချင်းထပ်ခံမယ်နော်ညီမြချင်းခံမယ်ညီမြချင်းခံပြီးသွားပြီဆိုရင်အဲကျွန်တော်ဒီ over inverted ပြီးသွားရင်ကျွန်တော်ဒီမှာ sorry ညီမလို့ပြောမယ်နော်ဦးပြီးသွားရင်ကျွန်တော် close inverted ပေါ့နော်โอเคပြီးသွားပြီဆိုရင်ကျွန်တော် comma ခံမယ် comma ခံပြီးသွားရင်ကျွန်တော်ဒီ SUB လို့ရေးလိုက်ရင်ကျွန်တော်ဒီမှာ substitute ဆိုပြီးတော့ပေါ်လာပါတယ်အဲ့ဒါလေးကို double click နှိပ်လိုက်ပါဒါဆိုရင်ကျွန်တော်တစ်ခါတည်းခွင်းစားပြီးသားဖြစ်သွားမယ်ပြီးတော့ဘယ် set quest ကိုတွက်မှာလဲပေါ့နော်အဲ့တော့ဒီဥကြော်ဆိုတဲ့ set quest ကို click တစ်ချက်နှိပ်မယ်နှိပ်ပြီးတော့ကျွန်တော် comma ခံမယ် comma ခံပြီးတော့ရင်ကျွန်တော်ခုနအတိုင်းပဲ over inverted နဲ့ပေါ့နော်ပြီးတော့ရင် close inverted ပြီးတော့ရင် comma ခံမယ်ပြီးတော့ရင်ကျွန်တော်over inverted နှစ်ခါပေါ့နော်ဒီ over inverted နှစ်ခါပါလဲဆိုတော့ကျွန်တော်ဒီဥဆိုတဲ့စလုံးမှာဖြုတ်ပြီးသွားပြီကျွန်တော်ဘာရေးမှာလဲပေါ့နော်အဲ့တော့ဘာမှမရေးဘူးဆိုတော့ over inverted နှစ်ခါဒီတိုင်းလေးပဲရေးလိုက်မယ်โอเคရေးပြီးတော့ကျွန်တော် comma ခံမယ်ပြီးတော့ number 1လို့ရိုက်လိုက်မယ်ပြီးတော့ကျွန်တော်ခွင်းပိတ်မယ်နော်โอเคခွင်းပိတ်လိုက်ပြီဆိုရင်ဒါကကျွန်တော်ဥဆိုတဲ့စလုံးတော့ဖြုတ်ပြီးသွားပြီပေါ့နော်โอเคနောက်တစ်ခုကကျွန်တော်ဒီ door ပေါ့နော် door ဆိုတော့လဲကျွန်တော်တစ်ခါတည်းပဲဆက်ရေးရမယ်အဲ့တော့ comma ခံမယ်ပြီးတော့ if ဒီ formula တော့ကျွန်တော်ဒေါ်ဆိုရင်လည်းကျွန်တော်ဒီ shape formula အတိုင်းပဲနော်ဒီ FD left လို့ရေးလိုက်မယ်ရေးပြီးကျွန်တော်ဒီအပြာလေးကို double click နှိပ်မယ်ဘယ် set quest ကိုတွက်မှာလဲဆိုတော့ကျွန်တော်ဒီ B2 ပေါ့နော် B2 ကို click တစ်ချက်နှိပ်မယ် comma ခံမယ်ပြီးတော့ကျွန်တော်ဒီနေရာမှာကကျွန်တော် number 4လို့ရေးမယ်ဒီ number 4ကဘာလို့ရေးရတာလဲဆိုတော့ကျွန်တော်ဒီပြည်ထောင်စု font မှာဆိုရင်ဒီ DOS ဆိုတဲ့စက်လုံးကကျွန်တော်ဒီ keyboard မှာကျွန်တော်၄ခါရေးရတယ်ပေါ့နော်၄ခါဆိုတာကကျွန်တော်ဒီတဝေထိုးဆိုတာတစ်ခါဓာရီရတစ်ခါရေးချတစ်ခါရှေ့ထိုးတစ်ခါအဲ့တော့၄ခါဆိုတော့ဒီ 4လို့ရေးမယ်ရေးပြီးတော့ကျွန်တော်ခွင်းပိတ်မယ်ပြီးတော့ညီများချင်း over inverted door ပြီးတော့ comma ခံမယ် SUB ပေါ့နော် SUB လို့ရေးလိုက်ရင် substitute လို့ပေါ်လာမယ်ဒါလေးကို double click နှိပ်မယ်နှိပ်ပြီးတော့ရင်ကျွန်တော်ဒီ B2 ဆိုတဲ့အကွက်ကိုပဲ click တစ်ချက်ပြန်နှိပ်မယ် comma ခံမယ်ဒီတစ်ခါကျတော့ကျွန်တော်ဒီ door ပေါ့နော် door ဆိုတာကိုရေးမယ်အဲ့တော့ဒီထိုးဓာတ်တွေရေးချရှိထိုးပေါ့နော်၄ကရေးရတယ်အဲ့တော့ close inverted နဲ့ပိတ်မယ်โอเคပိတ်ပြီးသွားပြီဆိုရင်ကျွန်တော် comma ခံမယ် comma ခံပြီးသွားရင်ကျွန်တော်ဒီနောက်တစ်ခါ over inverted close inverted ပေါ့နော်ဒါကကျွန်တော်ဒီ DOS ဆိုတဲ့စလုံးကိုဖြုတ်ပြီးတော့နောက်ထပ်ဘာမှမရေးဘူးပေါ့နော်အဲ့တော့ပြီးသွားရင် comma ခံမယ်ပြီးရင်1လို့ရေးမယ်ရေးပြီးသွားရင်ကျွန်တော်ခွင်းပိတ်မယ်ပြီးသွားရင် comma တစ်ချက်ခံမယ် over inverted close inverted ပေါ့နော်ဒီမှာဘာမှမရေးဆိုတဲ့အဓိပ္ပာယ်ပေါ့နော်ပြီးတော့ကျွန်တော်ခွင်းကဘယ်နှခုပိတ်ရမလဲဆိုတော့ကျွန်တော်ဒီ exact formula တွေရေးတိုင်းကျွန်တော်ခွင်းစားကတစ်ခါနဲ့စထားရင်တစ်ခါနဲ့ပိတ်ရမယ်နှစ်ခါဆိုရင်နှစ်ခုနဲ့ပိတ်ရမှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ဒီမှာခွင်းစားတစ်ခုရှိမယ်ဒီတစ်ခုကကျတော့ခွင်းစားခွင်းပိတ်ပြည့်သွားပြီခွင်းစားခွင်းပိတ်ဒီမှာခွင်းစားနှစ်ခုရှိပြီနော်ဒီမှာခွင်းစားခွင်းပိတ်ဒီမှာခွင်းစားခွင်းပိတ်အဲ့တော့နှစ်ခုဒီခွင်းစားရွယ်နှစ်ခုဖြစ်နေတာဆိုတော့ကျွန်တော်ဒီမှာခွင်းပိတ်နှစ်ခုရေးပေးလိုက်မယ်ပြီးတော့အနာခောက်လိုက်မယ်โอเคဒါဆိုရင်ကျွန်တော်ဒီမှာရှေ့ကကျွန်တော်ဒီဥဆိုတဲ့စလုံးလေးကဖြုတ်သွားပြီပေါ့နော်ဖြုတ်ပြီးတော့ကျွန်တော်ဒီ formula ကနောက်ဟာတွေကြတော့ကျွန်တော်ထပ်ပြီးတော့ရေးစရာမလိုဘူးကျွန်တော်ဒီ set quest ရဲ့ down ဒီအောက်တောက်နားလေးပေါ့နော်ညာဘက်အောက်တောက်နားလေးမှာကျွန်တော် mouse လေးတင်လိုက်အပေါင်းသေးသေးလေးပေါ်ပါတယ်အဲ့လိုဆိုရင်ကျွန်တော်ဖိပြီးတော့ဆွဲချလိုက်ဒါဆိုရင်ကျွန်တော်ဒီမှာဥဘာဆိုရင်ဘာတစ်လုံးနဲ့ဖြစ်သွားပြီဒေါ် A ဆိုရင် A တစ်လုံးနဲ့ဖြစ်သွားပြီဥမြဆိုရင်မြတစ်လုံးနဲ့ဥအောင်ဆိုရင်လည်းအောင်တစ်လုံးနဲ့ပေါ့နော်ပြီးတော့ဒေါ်မိုးဆိုလည်းမိုးတစ်လုံးနဲ့ဖြစ်သွားပြီဒေါ်တော်ဆိုလည်းဒေါ်တော်ဆိုပြီးတော့ဖြစ်သွားပြီပေါ့နော်ဒါကတော့ကျွန်တော်ဒီနာမည်တွေမှာဥရိတော်တွေနဲ့ရေးထားတာကိုကျွန်တော်ဒီဥရိတော်တွေဖြုတ်တဲ့နည်းပေါ့နော်အကယ်၍ကျွန်တော်ဒီနေရာမှာမောင်တို့မားတို့ဖြစ်နေမယ်ဆိုရင်လည်းကျွန်တော် formula ကတော့ဒီ formula အတိုင်းပဲရေးလို့ရတယ်ဘယ်နေရာမှာပြင်ရမလဲဆိုတော့ကျွန်တော်ဒီ2တို့ကျွန်တော်ဒီ door ဆိုရင်ကျွန်တော်4တို့ပေါ့နော်အဲ့လိုရေးခဲ့တဲ့နေရာလေးကိုကျွန်တော်ပြင်ရပါမယ်မောင်ဆိုရင်ကျွန်တော်ဒီစလုံးကဘယ်လိုပြင်ရမလဲဆိုတော့ကျွန်တော်မောင်ကသွေးထိုးတစ်ခါမတစ်ခါရေးချတစ်ခါငါတစ်ခါအသက်တစ်ခါဆိုတော့9ကပေါ့နော်9ကဆိုတော့ဒီမောင်ဆိုတဲ့နေရာမှာကျွန်တော်ဒီ
2ဆိုရဲဒီဦးတော့ကကျွန်တော်2လို့ရေးခဲ့နေရမှာကျွန်တော်မောင်ဆိုတော့5လို့ရေးပေးရမှာပေါ့နော်နံပါတ်5လို့ရေးပေးရမယ်နောက်တစ်ခုမကတော့ကျွန်တော်စလုံးကတစ်ခါတည်းဆိုတော့ကျွန်တော်ဒီ 4လို့ရေးခဲ့တဲ့နေရာမှာကျွန်တော်ဒီမဆိုတော့စလုံးတစ်လုံးပဲရေးလိုက်ရပြီပေါ့ဟုတ်ပြီနော်โอเคဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မှထင်ပါတယ်